Facebook သုံးစွဲသူများအကြမှာအယူဆမျိုးမျိုးရှိကြပါတယ်တချို့ကထင်ပေါ်ကျော်ကြားလူသိများကိုကြိုးစားကြပါတယ်တချို့ကကိုမိတ်ဆွေရင်းချဆွေမျိုးအတိုင်းဝိုင်းလောက်ပဲတိတာမြင်သာစေခြင်းတဲ့သဘောနဲ့သုံးကြပါတယ်တချို့က celebrity လို့လူပုံမှုတိပုံမှုထင်ရှားပစ္စည်းကြော်ညာနဲ့ရောင်းကုန်ပုံမှုတွင်ကြအောင်ကိုစီပွားအဝန်းဝိုင်းကျပင်အောင်များပညာရေးတက်ပညာနည်းပညာပြန့်ပေါင်းရည်ရွယ်အသုံးပြုကြပါတယ်ရုပ်ချီ follower များများရဖို့ဆိုမလွယ်လှပါဘူးအချိန်နဲ့တော့ပေးရပါတယ် friend တွေများအောင်စုဆောင်းရပါတယ်ပထမအုပ်စုနဲ့တတိယအုပ်စုတွေကတော့ follower များများရတော့နှစ်သက်ကြပါတယ်ဒုတိယအုပ်စုကတော့ follower နည်းသည်ဖြစ်စေများသည်ဖြစ်စေတိတ်အမှတ်မထားတတ်ကြပါဘူးအများစုကတော့ follower များများပြတဲ့ profile ကိုသဘောကျတယ်အထင်ကြီးကြတယ်အဲ့ဒီပုံရွေးနဲ့ add friend ကို follow လို့လုပ်ချင်ကြပါတယ်နိုင်ရင်တော့တိတ်အထင်မကြီးတတ်ကြပါဘူးမိနစ်ပိုင်းတွင်ပုံမှားရိုက်ပြီးတော့ follower များအောင်လုပ်လို့ရတဲ့နည်းလမ်းတစ်ခုတော့ရှိပါတယ်တမဟုတ်ချင်း follow by ဆိုပြီးတော့ follower အရေးအတွက်အများကြီးမြင်တွေ့စေနိုင်မယ့်နည်းလမ်းလေးပါဘယ်လိုပဲပုံလှည့်စားပြီးတော့ရင် follower အများကြီးရအောင်ပြနိုင်လဲဆိုတဲ့ဟာကိုလုပ်ကြည့်တဲ့နည်းကိုကြည့်ကြအောင်ပါအထင်ကြီးအောင် follower အများကြီးရအောင်ပြုလုပ်နည်းKantKaw knowledge sharing channel ကနေပြီးတော့ကြိုဆိုပါတယ်အပတ်စဉ်နေ့ပြင်ဗဟုသုတများကိုတင်ဆက်ပေးလျက်ရှိပါတယ်အဲ့တော့ KantKaw channel ကို subscribe လုပ်ရသေးတဲ့မိတ်ဆွေများယခုပဲ subscribe လုပ်ပြီးတော့ဘေးနား bell ခေါင်းလောင်းလေးကိုတိပေးခဲ့ကြပါနောက်တစ်ခါ KantKaw channel မှာတင်ပြထားတဲ့ဗီဒီယိုများကို like share comment လုပ်ပြီးတော့အားပေးခဲ့ကြဖို့မေတ္တာရပ်ခံပါတယ်ကဲစလိုက်ကြအောင်ပထမဆုံး Google browser ထဲဝင်ပြီးတော့ရင် search bar မှာ yetext.com ဆိုပြီးတော့ကျွန်တော်ရိုက်ထည့်ပေးလိုက်ပါဒီခုလိုပေါ်လာပြီဆိုရင် yetext ထဲကိုဝင်ဖို့အတွက်ကိုနှိပ်ပေးလိုက်ပါ yetext စာမျက်နှာပေါ်လာပါလိမ့်မယ်အဲ့တော့ yetext စာမျက်နှာဝင်ရခြင်းအကြောင်းရင်းကတော့ follower ရေအတွက်ကိုစလုံးအနက်ထင်ထင်ရှားရှားလေးရခြင်းလို့ပဲဖြစ်ပါတယ်ဒီအဖြူရောင်လေးတက်အကွက်ထဲမှာမိမိတို့လိုချင်တဲ့ follower ရေအတွက်ကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်မိမိတို့ follower ရေအတွက်ဘယ်လောက်ရခြင်းလဲအဲ့ဒီအရေအတွက်ပေါ်မူတည်ပြီးတော့ရိုက်ထည့်ပေးရမှာဖြစ်ပါတယ်မိမိက3သိန်းကျော်ပြကျင်တဲ့အတွက်3,93,643ဦးပေါ့နော်အဲ့ကဏ္ဍကိုရိုက်လိုက်ပါတယ်အဲ့ဒါရိုက်ပြီးလို့ရင်ကျွန်တော်ကဒီစလုံးကို follow by မှာထင်ထင်ရှားရှားလေးမဲမဲနဲ့မြင်ရအောင်လို့ကျွန်တော်က bold type စလုံးလေးနဲ့သွားပြီးတော့ copy လုပ်ပြီးပို့ရမှာဖြစ်ပါတယ်ဒါကြောင့်မို့လို့ကျွန်တော်တို့ဒီမှာ bold type ကိုရှာပါမယ်အဲ့တော့ Facebook မှာအပြင်ကနေ bold type ရိုက်ထည့်လို့မရဘူးဒီ yetext ကနေပဲရိုက်ပို့လို့ရပါတယ်အဲ့တော့ဒီမှာbold sharif 13643အဲ့မှာ copy ဆိုပြီးနှိပ်ပြီးတော့ copy ကူးလိုက်ပါမယ်ခဏကြီးအတွက်ကို copy လုပ်ပြီးပြီဆိုလို့ရှင်တော့ back ပြန်ထွက်ပြီးတော့မိမိရဲ့ Facebook account ထဲကိုပြန်ပြီးတော့ဝင်ကြရပါမယ်မိမိရဲ့ Facebook ပွင့်သွားပြီဆိုလို့ရှင် Facebook profile ထဲဝင်ဖို့ရ account ဝိုင်းကိုနှိပ်ဝင်လိုက်ပါ profile ထဲမှာ edit profile ထဲကိုထပ်ပြီးတော့နှိပ်ပြီးဝင်လိုက်ပါ profile ရဲ့အောက်ဘက်ကိုဆက်ပြီးဆင်းသွားလို့ရှင်ကျွန်တော် detail ရဲ့အောက်မှာကျွန်တော် link ဆိုပြီးတွေ့ပါလိမ့်မယ်အဲ link ရဲ့ဘေးမှာ edit ဆိုတာတွေ့ပါလိမ့်မယ်အဲ့တော့အဲ edit ကိုနှိပ်ပေးရပါမယ်ပွင့်လာတဲ့ social link ရဲ့ဘေးမှာ public ဆိုတာလေးဖော်ပြနေပါတယ်အဲ့တော့အဲ့ဒီကောင်က public ဖြစ်နေရပါမယ် public မဖြစ်သေးဘူးဆိုရင်ဒီနေရာကိုဖိထောက်လိုက်ရင်ပေါ်လာတဲ့ menu ထဲမှာ public ကိုရွေးပြီးထပ်နေပေးပါအဲ့တော့ social link တွေက add social link ဆိုတာကိုဝင်လိုက်ရင် platform ဆိုပြီးပေါ်လာလိမ့်မယ်အဲ့တော့ဘယ် platform လူမှုကွန်ရက်ကိုသုံးမလဲရွေးပေးရပါမယ်ဒီနေရာမှာတချို့ဘုံမှာ service ပေါ်ပြီးတချို့ဘုံမှာ platform ပေါ်ပါတယ်ဒီမှာတော့ platform ကိုပေါ်ပါတယ်အဲ့ဒီကိုနှိပ်ပေးလိုက်ပါလူမှုကွန်ရက်နာမည်အများကြီးတွေကနေပြီးတော့ Spotify ကိုရွေးပေးရပါမယ်ဘာသာမှာ Spotify ဆိုတာပေါ်လာပြီဆိုရင်အောက်မှာ4000အကွက်အဖြူလေးရှိပါတယ်အဲ့ဒီအကွက်ထဲမှာ user name ဆိုတဲ့နေရာမှာယခုလိုစာတန်းကိုရိုက်ပေးရပါမယ် follow by ဆိုပြီးပထမရိုက်ပေးလိုက်ပါစောနာက yetext.com ကနေပြီးတော့ copy လုပ်လာတဲ့ကဏ္ဍကိုဒီမှာဖိထောက်ပြီးတော့ paste လုပ်ပြီးတော့ copy လုပ်ချလိုက်ပါအဲ့ဒါပြီးရင်နောက်မှာတစ်ခါကျွန်တော် people ဆိုပြီးတော့ထပ်ပြီးရိုက်လိုက်ပါမယ်တချို့ဖုန်းတွေမှာ yetext.com ကနေပြီးတော့စလုံးမဲတွေကို copy ကူးရမှာအစင်မပြေဘဲနဲ့စလုံးဖောက်မပေါ်ရလဲရှိတတ်ပါလေအဲ့လိုဖုန်းတွေတော့ကတော့ရိုးရိုးစလုံးမဲရိုက်ထည့်လဲရပါတယ်ကိုလိုချင်တဲ့ကဏ္ဍရေးထက်ကူးထက်ပြီးသွားပြီဆိုရင်တော့ညာဘက်အပေါ်တောက်မှာရှိတဲ့ save ကိုနှိပ်ပေးရပါမယ်edit profile ထဲမှာတော့အခုလို follow by ဆိုတော့ကိန်းကဏ္ဍတွေအများကြီးနဲ့ပြပေးနေပါတယ်မိမိတို့ရဲ့ profile ထဲကိုလည်းဝင်ကြည့်လိုက်အောင်ပါ follow by ဆိုတော့3,93,643 ယောက် people ဆိုပြီးပြထားနေပါတယ်အခြားဖုန်းတွေကနေပြီးတော့မိမိရဲ့ profile ထဲကိုဝင်ကြည့်မယ်ဆိုလို့ရှိရင်လည်းပဲယခုလို follower အများကြီးနဲ့စတိုင်ကြကြတွေ့မြင်နေရမှာဖြစ်ပါကြောင်းတင်ပြလိုပါတယ်
ဗီဒီယိုလေးကိုနှစ်သက်လိုက်မှလို့မျှော်လင့်ပါတယ်အဲ့တော့ဗီဒီယိုလေးပြီးဆုံးသွားတဲ့တိုင်အောင်ဒီKantKaw channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများလည်းယခုမမေ့မလျော့ subscribe လုပ်ပေးခဲ့ကြပါပြီးတော့ရင်ဗီဒီယိုများရင် like share comment တွေလုပ်ပြီးအားပေးခဲ့ကြပါဦးနောက်ထပ်ရှိလာမယ့်ဗီဒီယိုများမှာထပ်မံဆုံစည်းကြပါစို့အားလုံးကိုကျေးဇူးတင်ပါတယ်